ပူပြင်း၆သွေးရဲ့အနွေရသည်မရောက်ခင်မှာပဲမြန်မာနိုင်ငံအနှံ့မိလာမှုတွေအကြီးအကျယ်ဖြစ်ပွားနေပါတယ်2016နှစ်စန်းပိုင်းမှာကိုပဲမိလာမှုတွေဟာပြီးခဲ့တဲ့တနှစ်လုံးမိလာမှုကြောင့်ဆုံးရှုံးခဲ့ရတာတွေထက်အဆမတန်များပြားတဲ့အထီကိုဖြစ်နေတာပါမိအန်နီရဲ့အကျိုးတင်ကာကွယ်နိုင်မဲ့အစီအစဉ်တွေအကြောင်းကိုတော့မြစ်မခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကတင်ပြထားပါတယ်ရှင်2016ဇန်နဝါရီလကနေဖေဖော်ဝါရီလလယ်အထိမီးလောင်လို့ဆုံးရှုံးခဲ့တဲ့တံမိုးဟာကြက်တန်းပေါင်း4000နီးပါးရှိနေပြီ2015တနှစ်လုံးမီးလောင်လို့ဆုံးရှုံးခဲ့တဲ့တံမိုးထက်တောင်ဆယ်ဆကျော်များပြားနေပါတယ်2015ခုနှစ်မှာတော့တနိုင်ငံလုံးမီးလောင်မှုပေါင်း2000နီးပါးဖြစ်ပွားခဲ့ပါတယ်အခု2016နှစ်စန်းပိုင်းမှာတော့မီးလောင်မှုပေါင်း200နီးပါးရှိနေပြီအများစုကတော့ပေါ့ဆာမှုတွေကြောင့်ဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးမီးတပ်ဦးစီးမှုဒုတိယညွှန်ကြားရေးမှူးဦးတော်ရာကတော့မီးလောင်ကျွမ်းမှုတွေနဲ့ပတ်သက်လို့အခုလိုပြောပါတယ်ဟာကျွန်တော်တို့မီးလောင်မှုတွေသုံးသပ်တဲ့ခါမှာပေါ့ဆမှုကြောင့်လောင်တဲ့မီးတွေကရပါတယ်မီးပုံမီးကြောင့်လောင်တာလျှက်စစ်ကြောင့်လောင်တာတွေဒါတွေပေါ့ဆလို့လောင်တာဖြစ်ပါတယ်အဲ့ဒီအရေးပေါင်းကြည့်မယ်ဆိုရင်85-90ရာနှုန်းလောက်ကပေါ့ဆလို့လောင်တာတွေဖြစ်တဲ့အတွက်အားလုံးကသတိဝိရိယနဲ့ကျွန်တော်တို့သတိရှိရှိနဲ့ဒါကျွန်တော်တို့ကလုတ်ကင်ဆောင်ပွဲကြောက်ဖို့ဆောင်ရည်မကုန်သေးခင်မှာပဲမြန်မာနိုင်ငံရဲ့နေ့အပူချိန်ဟာ40စင်တီဂရိတ်ကျော်လာနိုင်တဲ့အတွက်နွေရာသီမှာအပူချိန်ဘယ်လောက်ထိမြင့်နိုင်မလဲဆိုတာကတော့စိုးရိမ်ရတဲ့အခြေအနေဖြစ်နေပါတယ်။ဒါအပြင်မြန်မာနိုင်ငံမှာခံစားနေရတဲ့အယ်နီညိုရာသီဥတုဟာအလွန်ပူပြင်း6တွေ့စေတတ်တာကြောင့်မိဘအနေကိုအထူးသတိထားကြဖို့လိုတယ်လို့လည်းသဘာဝပတ်ဝန်းကျင်ပညာရှင်တွေကပြောဆိုထားကြပါတယ်။အဲ့လိုအပူချိန်မြင့်တက်နေတဲ့အတွက်မိလာမှုတွေဖြစ်လာရင်ဘယ်လိုလုပ်ဆောင်ရမလဲဆိုတာကိုမြန်မာနိုင်ငံမိတက်တပ်ဖွဲ့ကဒုတိယညွှန်ကြားရေးမှူးဦးအောင်စိုးရင်ကအခုလိုပြောပါတယ်။တန်တလောင်းတဲ့ချိန်ကကျွန်တော်တို့တည်တည်လေးပါဒီတည်တည်လေးချိန်မှာကျွန်တော်တို့ကဒါနှိမ့်သက်လိုက်လို့ရှိရင်ဒါလွယ်ကူပါတယ်ဒါကတော့ဟိုကျွန်တော်တို့အခက်အခဲမရှိဘူးပေါ့နော်ဒါထင်ရှားတဲ့အချက်ဖြစ်ပါတယ်ဒါကြောင့်တင်းငယ်တဲ့ချိန်လေးမှာကျွန်တော်တို့နှိမ့်သက်နိုင်ဖို့အတွက်ဒီတက်ဆိုင်ရာကန်ကန်ရှင်တမမို့လေဒီစတဲ့တွေးရှိသူပါပေါ့နော်ကိုယ်စီမှာအသင့်ဆောင်ထားတဲ့အာမိသက်စီဘူးတမမို့ရေဖို့ပေါ့နော်တမမို့လေရလက်ပစ္စည်းတွေနဲ့ငြိမ့်သက်လို့ရှိရင်ဒါလွယ်လွယ်ကူကူနဲ့ငြိမ့်သွားမှာပါအဲ့လိုလွယ်ကူနဲ့ငြိမ့်သွားနိုင်အောင်တို့ရဲ့ကျွန်တော်တို့အိမ်ဒီမှာနေရာတိုင်းမှာရှိသင့်ရှိတိုက်တဲ့ဟလာမိဘတွေ့တင်တာကိုပြည့်စည်ပေါ့ဥမာထင်းနေချာချာဆိုမိသက်စီဘူးပေါ့နော်ဘုကင်းနဲ့ဆိုရင်ဒါပြည်သူတွေလည်းမိသက်စီဘူးကိုဒါစောင့်ထားတင်ပါပြီဒီနှစ်စမ်းပိုင်းမှာဆိုရင်တော့ကြီးမားတဲ့မိလာမှုတွေဟာရန်ကုန်မြို့မင်္ဂလာဆေးလက်ပတ်တာမြို့နမ်ဆန်မြို့တနင်္သာရီတိုင်းပူလောမြို့ကစိုက်တာကြီးရွာမိလာမှုတွေပဲပါတယ်အဲ့ဒီမီးလောင်မှုတွေကြောင့်နေအိမ်နဲ့ဆိုင်ရာပေါင်း2000ကျော်ဖြတ်စီးဆုံးရှုံးခဲ့ပါတယ်။နမ်ဆမ်ယိုမီးလောင်မှုမှာနေအိမ်ဆုံးရှုံးခဲ့တဲ့ဒေသခံတွေအောင်တော့ကြုံတွေ့ခဲ့တာလို့ပြောပါတယ်။အဲ့မှာရောက်သွားတဲ့အချိန်မှာကျွန်တော်တို့မှအိမ်ကလိုအပ်တာတွေရေဖို့လို့ရေမရှိတဲ့အတွက်ကြောင့်ကျွန်တော်မှတော်တော်လေးဒုက္ခရောက်ပြီးတော့အိမ်မီးစားတွေမနိုင်မဖြစ်သွားတာ။အခုလက်ရှိနေနေရတဲ့ဒီကမှာဘဝတစ်ထည့်ကိုတစ်ခုပဲကြံခဲ့တာဟုတ်လားမီးလောင်ခဲ့ပြီဆိုရင်တော့ခံစားရတဲ့သူတွေဟာအနည်းနဲ့အများတော့ဒုက္ခရောက်ကြပါတယ်နမ်ဆန်မြို့လိုမျိုးမီးလောင်ခဲ့ပြီဆိုရင်တော့အရင်လိုပြန်ဖြစ်ဖို့အတွက်ပြန်လည်ထူထောင်ရေးကိုအချိန်ယူပြီးလှုပ်ဆောင်ရတော့မှာပါဒါကြောင့်မိဘအနေကိုကြိုတင်ကာကွယ်ဖို့အတွက်ဘာတွေလုပ်တင်လဲဆိုတော့ကိုလည်းမြန်မာနိုင်ငံမိသက်တပ်ဖွဲ့ကဒုတိယညွှန်ကြားရေးမှူးဦးအောင်ဆိုရင်ကအခုလိုပြောပါတယ်ကြိုတင်ကာကွယ်ဆိုင်ရာပစ္စည်းတွေကိုစောင့်ထားခြင်းဖြင့်တံပိုးများတယ်လို့တချို့တွေကထင်ကြပါတယ်တကယ်တမ်းကျတော့ကျွန်တော်တို့ဒီကုန်ကြစိတ်ကမိလောင်ဆုံရှုံးမှုနဲ့နှိုင်းရှင်လို့ရှင်ဘာမှမပြောပလောက်ပါဘူးအင်မတန်မှနေပါတယ်နော်အဲ့ဒီမှာကျွန်တော်တို့မိဘကာကွယ်ရေးအတွက်ဒီသုံးစွဲတဲ့ငွေရလဲနော်အကျိုးရှိစွာယဉ်နီးမြုပ်နှံခြင်းဖြစ်ပါတယ်ဒီမိဘကြိုတင်ကာကွယ်ရေးပစ္စည်းတွေထားရှိခြင်းအပြင်ကျွန်တော်ရရှိတဲ့အကျိုးကျေးဇူးတွေကအများကြီးပါအဲ့ဒီမှာမှကျွန်တော်ထင်ရှားတဲ့တာရကနှစ်ခုကိုတင်ပြလိုပါတယ်ပထမတစ်ခုကတော့မိမိရဲ့စီစဉ်ဥစ္စာကိုလုံခြုံစေပါတယ်။နော်ဒုတိယတစ်ချက်ကတော့သူတစ်ပါးရဲ့စီစဉ်ဥစ္စာကိုချမ်းသာရရစေပါတယ်။ရန်သူမျိုး၅ပါးထဲမှာတပါးအပါဝင်ဖြစ်တဲ့မိဘကတော့ခံစားရတဲ့သူတွေအတွက်မသက်သာလာပါဘူး။ဒါကြောင့်သက်ဆိုင်ရာပညာရှင်တွေကဒီနှစ်နေရာဒီအတွက်မိဘကိုကြိုတင်ကာကွယ်ထားကြဖို့တိုက်တွန်းနေကြပါတယ်။ကျွန်တော်ကောင်းမြတ်ဖြူပါ။မြန်မာကသတင်းအေဂျင်စီကနေ VOA ကိုသတင်းပေးပို့လိုက်တာပါ။